73လကြာနိုင်ငံရေးအကြက်တဲကြားရောက်ခဲ့ပြီးတဲ့နောက်အရှိန်ဟုန်နဲ့စီးပွားရေးကျဆင်းနေတဲ့ကမောက်ကမအခြေအနေကြားတဲ့ကနောက်ဆုံးမှာလေဗနွန်အစိုးရသည့်ဖွဲ့စည်းမှုကိုအပြီးသတ်လှုပ်ဆောင်နိုင်ခဲ့ပါတယ်။စက်တင်ဘာ10ရက်တောက်ကြနေ့ကအစိုးရအဖွဲ့ရဲ့ကြေညာချက်မှာအဓိကကင်တွဲဖြည့်ရှင်းရမယ့်ကိစ္စတွေကိုဖော်ပြခဲ့ပြီး၎င်းတို့အနေနဲ့အရာတွေကိုဖြည့်ရှင်းဖို့လွယ်ကူပါမလားဆိုတဲ့မေးခွန်းတွေထွက်ပေါ်လာခဲ့ပါတယ်။ဝန်ကြီးချုပ်နာဂျစ်မီကာဒီရဲ့24ဦးအစိုးရအဖွဲ့ဟာ1980ခုနှစ်နောက်ပိုင်းကမ္ဘာအဆိုးဝါးဆုံးစီးပွားပြတ်ကက်ဆိုင်မှုတွေကတခုအဖြစ်ကမ္ဘာဘဏ်ကသတ်မှတ်ထားတဲ့အခြေအနေကနေလေဗနွန်ကိုဆွဲထုတ်နိုင်ဖို့ကအရေးအကြီးဆုံးကိစ္စဖြစ်ပါတယ်။လေဗနွန်ပေါင်ဟာမောင်ကိုဈေးကွက်အတွင်းဒေါ်လာတန်ဖိုးရဲ့90ရာခိုင်နှုန်းကျော်ကျဆင်းနေခဲ့ပြီးငွေကြေးဖောင်းပွားမှုတွေမြင့်တက်ခါပြည်သူတွေရဲ့ငွေတွေကလည်းဘဏ်တွေထဲမှာပိတ်မိနေခဲ့ပါတယ်။နိုင်ငံခြားအရန်ငွေကျဆင်းနေမှုနဲ့အတူငွေသားခက်ခဲနေတဲ့နိုင်ငံဟာအခြေခံကုန်ပစ္စည်းတွေမပြတ်လက်အောင်မနှဲယုံကန်နေရပါတယ်။လောက်စားစီနဲ့စေဝါပစ္စည်းတွေရှားပါးလာနေတဲ့နိုင်ငံဟာတရက်ကိုလျှက်စစ်မီ2နာရီပေးဖို့တောင်ခက်ခဲနေပြီးလူဦးရေရဲ့80ရာခိုင်နှုန်းနီးပါးဟာဆင်းရဲမွဲတေမှုနဲ့ရင်ဆိုင်နေရပါတယ်။အစိုးရရဲ့အရေးတကြီးဦးစားပေးလှုပ်ဆောင်ရမှာကပြိုလဲကျနေတာကိုတားဆီးဖို့ပဲလို့ကာနေဂျီအရှိအလဲပိုင်းစင်တာရဲ့ဒါရိုက်တာမဟာယာယာကဆိုပါတယ်။ထောက်ပံ့ငွေတွေကိုမြှင့်တင်ပေးဖို့လိုအပ်ပြီးအကြက်တဲဆုံးလူတွေစီကိုထောက်ပံ့ပေးနိုင်ဖို့ကွန်ရက်တွေထားရှိလှုပ်ဆောင်ရမယ်လို့သူမကဆိုပါတယ်။ဒီအတွက်ဘီလီယံနဲ့ချီတဲ့နိုင်ငံသားငွေအကူအညီရရှိဖို့အစိုးရအဖွဲ့အနေနဲ့နိုင်ငံတကာငွေကြေးရန်ပုံငွေအဖွဲ့နဲ့ဆွေးနွေးမှုတွေပြုလုပ်ဖို့လိုမှာဖြစ်ပါတယ်။တမိုင်းမှာပထမဆုံးအဖြစ်နဲ့2020ခုနှစ်မတ်လမှာလေဗနွန်ဟာအကြွေးပြန်ဆက်ဖို့ပြက်ကွက်ခဲ့ပြီးနောက် IMF နဲ့စတင်ဆွေးနွေးခဲ့ပေမဲ့ဆုံးရှုံးမှုဒဏ်ကိုဘယ်သူတာဝန်ခံမလဲဆိုတဲ့အစိုးရအဖွဲ့အတွင်းအငင်းပွားမှုတွေကြားမှာမအောင်မြင်ပဲရပ်တန့်သွားခဲ့ပါတယ်။နိုင်ငံတကာအတိုင်းဝိုင်းကတော့ငွေကြေးအကူအညီတပြားမှမပေးခင်အကျင့်ပြက်ချစားမှုအတွက်စစ်ဆေးမှုတွေပြုလုပ်ဖို့ဗဟိုဘဏ်ကိုတောင်းဆိုထားပါတယ်။နိုင်ငံရေးအနေနဲ့မက်ကာတီက2022ခုနှစ်မေလမှာပါလီမန်ရွေးကောက်ပွဲကျင်းပပေးမယ်လို့ကတိပေးလိုက်ပါတယ်။အစိုးရတစ်ဖွဲ့လုံးပြုပြင်ပြောင်းလဲရေးတောင်းဆိုဆန္ဒပြခဲ့တဲ့2019ခုနှစ်ကစပြီးခရောင်းလမ်းပေါ်ရောက်လာခဲ့တဲ့နိုင်ငံမှာတက်ကြွလှုပ်ရှားသူအများစုကရွေးကောက်ပွဲဆိုတာကိုအယိချင်းမရှိတဲ့အကျင့်ပြက်ချစားသူလူဟောင်းတွေကိုထုတ်ပယ်ပြီးလူလူရဲ့ဆန္ဒကိုအမှန်တကယ်ကိုစားပြုမဲ့အယိချင်းရှိတဲ့လူငယ်တွေကိုပဲမဲပေးရွေးချယ်ဖို့အခွင့်အရေးတစ်ခုအဖြစ်ရှုမြင်ကြပါတယ်။ဒါပေမဲ့နိုင်ငံရေးလေလာသူတွေကတော့ပြည်တွင်းစစ်ပြီးကလေးကအာဏာရလာတဲ့နိုင်ငံရေးပါတီတွေဟာအာဏာကိုစုပ်ကိုင်ထားနိုင်ရဲ့အတွက်ဘာမဆိုလှုပ်ဖို့အသင့်ရှိနေတယ်လို့ဆိုပါတယ်။